မင်္ဂလာပါကျွန်တော်အခုသင်မဲ့သင်ခန်းစာကဒီ iPhone တွေကိုတခြင်းဘယ်လိုထည့်မလဲရုပ်ရှင်တွေဘယ်လိုထည့်မလဲပေါ့နော်ရုပ်ရှင် file တွေတခြင်းတွေထည့်ခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ iPhone မှာဘယ်လိုလုပ်ရမလဲဆိုတဲ့နည်းလေးပေါ့နော်အရင်ဆုံးကျွန်တော်တို့ဒီတခြင်းရှိတဲ့နေရာကိုတွားကြည့်ကြည့်အောင်နော်ဒီမှာပေါ့နော် iPhone music လေးရှိ music ကိုတခြင်းနေမှာနော်music ထဲကကျွန်တော်တို့ဒီ sound ဆိုတဲ့နေရာကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒါiPhone ကနေပြီးတော့ download လုပ်လို့ရမယ်သချင်းတွေပေါ့နော်ခဏဒီမှာကျွန်တော်တို့ဒီ internet ပိတ်ထားလိုက်မှာပေါ့နော်ဒါကျွန်တော်တို့ internet ကနေလည်း download ဆွဲလို့ရပါတယ်သချင်းတွေကိုနော်ဒါပေမဲ့ကျွန်တော်တို့ကဒီမှာ internet က download မဆွဲဘဲနဲ့ computer ကနေပြီးတော့သချင်းတွေထည့်မယ်ပေါ့နော်အဲတော့ကျွန်တော်တို့ဒီ internet ကိုပိတ်ထားလိုက်မယ်ပိတ်ထားပြီးတော့ဒီ music ဆိုတာလေးတစ်ချက်သွားနှိပ်ကြည့်မယ်နော်ဒီမှာဒီကောင်လေးကတော့ကျွန်တော်တို့ဒီ internet ကနေ download ဆွဲဖို့အတွက်ပေးထားတဲ့ဟာတွေပေါ့နော်အဲ့မှာကျွန်တော်တို့ကကိုယ်ပိုင်သချင်းတွေကိုသုံးနေတယ်ဆိုရင်ဒီ browse ကိုနှိပ်ပြီးတော့သွားနှိပ်ကြည့်ရတယ်နော်ဒီမှာတော့ကျွန်တော်တို့ဒီတပုတ်မှမရှိသေးဘူးနော်library ထဲမှာလည်းကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာသွင်းထားတဲ့သချင်းတွေတပုတ်မှမရှိဘူးနော်သချင်းထည့်မယ်ပေါ့နော်ဒီလိုပဲကျွန်တော်တို့ဒီ movie ပေါ့နော်ဒီမှာ TV ဆိုတာရှိရ TV ကိုဖွင့်ကြည့်လိုက်မယ်TV ထဲမှာလည်းသွင်းထားတာတပုတ်မှမရှိဘူးပေါ့နော်ကြားမယ်နော်အဲ့တော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့သချင်းတွေရုပ်ရှင်တွေထည့်တဲ့နည်းလေးပေါ့နော်အရင်ဆုံးကျွန်တော်တို့ဘာလုပ်မလဲဆိုတော့ကွန်ပျူတာမှာ iQue ဆိုတဲ့ software လေးရှိတယ်နော်iQue ဆိုတဲ့ software လေးကိုdown ပြီးတော့ install လုပ်ပေးမယ်ဟုတ်ပြီနော်ကျွန်တော်တို့ဒီမှာ iQue ဆိုတဲ့ software လေးကို install လုပ်ကြအောင်နော်ထုံးစံတိုင်းပဲနှစ်ချက်နှိပ်ပြီးတော့ install လုပ်မယ်နော်အဲ့တော့ကျွန်တော်တို့ဒီမှာထုံးစံတိုင်းပဲ next ဆက်နေမယ်ပေါ့နော် next လေးဆက်နေမယ် install နေinstall လုပ်တာကတော့ကျွန်တော်တို့ဒီခက်ခဲမယ်မရှိပါဘူးเนาะပြီးတော့ကျွန်တော်တို့ကဒီမှာ yes တင်တယ်ပေါ့နော် yes တစ်ချက်နေဒါကျွန်တော်တို့ဒီ iPhone လေးကိုတချင်းတွေရုပ်ရှင်တွေထည့်ဖို့အတွက်install လုပ်ပြီးမယ်เนาะအဲ့တော့ဒီမှာကျွန်တော်တို့ဒီ iQue ကို install လုပ်ပြီးသားရင်ကျွန်တော်တို့ဒီမှာ finish ဆိုတာပေါ်လိမ့်မယ်ပေါ့နော် finish ကိုတစ်ချက်နှိပ်ပြနော်ဒါဆိုရင်ကျွန်တော်တို့ဒီ iQue တက်လာပြီပေါ့နော် iQue တက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအဓိကကျွန်တော်တို့ဒီ library ပေါ့နော် library ဆိုတဲ့အပေါ်မှာဒီ movie ဆိုတာရှိရယ်နော်movie တို့ music တို့ရှိရယ်နော်ဒီကောင် music ဆိုရင် music ကိုရွေးမယ် movie ဆိုလို့ရှိရင် movie ကိုရွေးမယ်ရပါနော်ကျွန်တော်တို့ထဲမှာတချင်းဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီ music ကိုတစ်ချက်နှိပ်ပေးမယ်နော်music မှာတော့ကျွန်တော်တို့ဒီ library ထဲမှာဘာမှမရှိဘူးဟုတ်ပြီနော်ဘာမှမရှိတဲ့ကြောင့်ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုတော့ဒီကောင်လေးကို drag ဆွဲလိုက်ပေါ့နော်ဒီလိုဆွဲပြီးတော့ဘေးခဏရွှေ့လိုက်ပေါ့နော်ရွှေ့ပြီးတော့ကျွန်တော်တို့ထည့်ခြင်းနဲ့တချင်းကိုလိုက်ရှာမယ်ပေါ့နော်တချင်း folder ကို
ဖွင့်မယ်ကျွန်တော်ဒီသချင်းလေးထည့်ခြင်းနဲ့ဆိုလို့ရှိရင်ဒီသချင်းလေးကိုကျွန်တော်ဘာလုပ်မလဲဆိုတော့ဆက်လက်လုပ်ပြီးတော့ဆွဲထည့်မယ်ပေါ့ဒီလိုလေးဆွဲထည့်လိုက်ဟုတ်ပြီနော်အဲ့လိုဆွဲထည့်တဲ့အခါမှာကျွန်တော်ဒီအောက်မှာ link ဆိုတာလေးပေါ်ရမယ်နော် link ဆိုတာပေါ်ရဆိုရှင်ကျွန်တော်ဒါဒီထဲကိုဆွဲထည့်လို့ရတဲ့သဘောမျိုးပေါ့နော်ပြီးရင်ကျွန်တော်မောက်ကိုလွှတ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာရှိရဲ့ကိုထည့်ခြင်းတဲ့သချင်းတွေကိုဒီ library ထဲကိုထည့်ပြီးလိုက်တဲ့ဆိုတဲ့သဘောမျိုးပေါ့နော်အဲ့ဘက်ဒီ computer ရဲ့ library ထဲကို library အောက်က music ထဲမှာရောက်သွားပြီဆိုတဲ့သဘောမျိုးဟုတ်ပြီနော်ဒီလိုအချိန်ဒီမှာကျွန်တော်ဒီ iPhone ကိုမချိတ်ထားအောင်နော် iPhone ကိုဘာမှမချိတ်ထားဘူးကျွန်တော်တို့ဒီထည့်ခြင်းတဲ့သချင်းတွေကိုကြိုပြီးထည့်ထားရဲဆိုတဲ့သဘောမျိုးပေါ့ရမယ်နော်ဒါကျွန်တော်ဒီသချင်းအတွက်ပေါ့နော်သချင်းအတွက်ကတော့ထည့်ပြီးသွားပြီပြီးရင်ကျွန်တော်ဘာအတွက်သွားမလဲဆိုတော့ရုပ်ရှင်အတွက်ပေါ့နော် movie အတွက်ပေါ့ movie ဆိုရင် movie ကိုရွေးပြရမယ်နော်ဒီ music ဆိုတဲ့စာသားလေးကိုတစ်ချက်နေမယ် movie ဆိုတဲ့ဟာကိုတစ်ချက်နေပြီဒါဆိုရင် movie လည်းအဲ့တိုင်းပဲကျွန်တော်တို့ထည့်ခြင်းတဲ့ movie ကိုဖွင့်မယ်ကျွန်တော်တို့ကဒီမှာ movie ထဲမှာဒီလေးခုကိုထည့်ခြင်းနဲ့ဆိုလို့ရှိရင်ထုံးတဲ့အတိုင်းပဲ select ဆွဲဖိပြီးတော့ဆွဲထည့်တချင်းထည့်လိုမျိုးပဲเนาะတချင်းထည့်တဲ့လိုမျိုးပဲကျွန်တော်တို့ဒီကိုထည့်ခြင်းတဲ့ movie ကိုဆွဲပြီးတော့ဒီ app ရဲ့ library ကိုထည့်ပြီးဟုတ်ပြီเนาะဒီအောက်မှာ link ပေါ်ရမယ်เนาะလွှတ်လိုက်မယ်เนาะဒါဆိုရင်ကျွန်တော်တို့ movie ထည့်ပြီးသွားရမယ်เนาะအဲ့မှာကျွန်တော်တို့တည်ရမှာက music တောင်းလာကျွန်တော်တို့ကပေါ်တယ်ဟုတ်ပြီနော် music ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ပေါ်ပြီးတော့ movie ကြမှာဘာလို့မပေါ်လဲဆိုတာကိုကျွန်တော်တို့ကဒါလေးပြပြမယ်ပေါ့နော် movie ကိုမပေါ်စေချင်တယ်ဆိုရင်ကျွန်တော်တို့ကဒီမှာ home video ဆိုတာရှိတယ် home video ထဲမှာသွားပြီးတော့ကြည့်ရအောင်ဟုတ်ပြီနော် home video ကိုတစ်ချက်နှိပ်ချလိုက်ဒါဆိုရင်ကျွန်တော်တို့ထည့်ထားတဲ့ video လေးကားပေါ့နော်လေးခုရှိရမယ်နော်ဒါကျွန်တော်တို့ဒီ iPhone ကိုတချင်းမသွင်းခင်မှာကြိုပြီးတော့ library ထဲမှာထည့်ပေးရတယ်ဆိုတဲ့သဘောမျိုးဟုတ်ပြီနော် iPhone ကိုကျွန်တော်တို့ကရုပ်ရှင်တွေတချင်းတွေသွင်းមកမယ်ဆိုလို့ရှိရင်အရင်ဆုံးဘာလုပ်ပေးရမလဲဆိုတော့အဲ့လိုမျိုးကြိုပြီးတော့ရုပ်ရှင် file တွေတချင်း file တွေကိုထည့်ပေးရမယ်ဟုတ်ပြီနော်နောက်တစ်ခေါက်ထပ်ပြပေးမယ်နော်ကျွန်တော်တို့ဒီမှာ music ဆိုလို့ရှိရင် music ထဲမှာသွားပြီးတော့အပြင်ဟာကိုကျွန်တော်တို့က select လုပ်ပြီးတော့ထည့်ပေးရမယ် movie ဆိုလို့ရှိရင် movie ထဲမှာအပြင်က movie ကိုကျွန်တော်တို့ကဒီထဲကို select လုပ်ပြီးတော့ထည့်ပေးရမယ်နော်အကယ်လို့ movie ထဲမှာမပေါ်ဘူးဆိုလို့ရှိရင်ကျွန်တော်တို့အောက်က home video ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးမယ်ဒါဆိုရင်ပေါ်လာပါလိမ့်ရမယ်နော်အဲ့ဒီတော့မှကျွန်တော်တို့ဘာလုပ်မလဲဆိုတော့ iPhone ကောက်ချိန်မယ်ပေါ့နော် iPhone ကိုကျွန်တော်တို့ကျိုးတက်ပေးလိုက်မယ်ပေါ့နော် iPhone ကျိုးတက်ပြီး passcode ခံနိုင်ရင် passcode ဖွင့်ပြီเนาะဒါကျိုးလေးတက်လိုက်ပါဦးဒါဆိုရင် iPhone ကိုချိတ်ဆက်ပြီးသားဖြစ်ကြောင်းကျွန်တော်ဒီနေရာမှာ iPhone ပုံစံလေးလာပြတယ်ဟုတ်ပြီเนาะပုံစံလေးလာပြတယ်အဲ့ပုံစံလေးကိုတစ်ချက်သွားတိုက်လိုက်เนาะဒါဆိုရင်ဒီကောင်လေးကိုတစ်ချက်နှိပ်ဒါဆိုရင် iPhone နဲ့ကိုရှောက်သွားပြီเนาะအဲ့မှာကျွန်တော်တို့ဒီ setting ရဲ့အောက်ခြေမှာ music ဆိုတာရှိရင် music ကိုတစ်ချက်နှိပ်ပေးမယ်ဟုတ်မနော် music တစ်ချက်နှိပ်ပြီးသွားရင်ဒီမှာ synchronize music ဆိုတဲ့ဟာလေးကိုအမှတ်ကလေးပေးလိုက်ဒါဆိုရင်ကျွန်တော်တို့ရွေးထားတဲ့တချင်းခွက်နှစ်ပုတ်ကိုသွင်းမယ်ဆိုတဲ့သဘောမျိုးအနေနဲ့သူကပြပေးတယ်ဟုတ်ပြီနော်ထုံးစံအတိုင်းပဲ movie လည်းအဲ့တိုင်းပဲ movie ကိုတစ်ချက်နှိပ်မယ် movie မှာလည်း synchronize movie ဆိုပြီးတော့အမှတ်ကလေးချက်ပေးမယ်ဟုတ်ပြီနော်ဒါလေးပဲလုပ်မယ်နော် music ကိုနှိပ်မယ်synchronize music နှိပ်မယ်ပြီးတော့ movie ကိုနှိပ်မယ်synchronize movie ဆိုပြီးတော့အမှတ်ကလေးချက်ပေးမယ်နော်ဒီမှာ automatic ဘေးနားမှာအမှတ်ကလေးချက်ပေးရအောင်ဒါဆိုရင်၄ခုကိုသွင်းမယ်ဆိုတဲ့သဘောမျိုးပေါ့နော်ရုပ်ရှင် file က၄ file သွင်းမယ် music ကဘယ်နှ file လဲဆိုတော့9 file သွင်းမယ်လို့သိပေးရမယ်နော်ပြီးတော့ရင်တော့ထုံးစံအတိုင်းပဲအောက်ဆုံးကပါလေးနှိပ်မယ်ဆိုတော့ဒီ apply ဆိုတဲ့စာလေးကိုနှိပ်ပြရမယ်ဟုတ်နော် apply ဆိုတဲ့စာလေးကိုနှိပ်ပြရမယ်ဒါဆိုရင်ကျွန်တော်တို့ file ကိုစပြီးတော့တွင်းနေပြီเนาะဒီမှာ copy link လုပ်နေပါတော့ရပါနော်အဲ့တော့ iPhone နဲ့ဟိုတချင်းတွေရုပ်ရှင် file တွေတချင်းတွေသွင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနည်းအတိုင်းအသုံးပြုလို့ရပါတယ်เนาะဒါဆိုရင်ဒီမှာသွင်းနေရဲဆိုတဲ့အကြောင်းကိုပြပြပါတယ်เนาะ
ဒီတန်းလေးပြည့်အောင်တော့စောင့်လိုက်တော့နော်ဒီတန်းလေးပြည့်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ iPhone နဲ့ကိုတွင်းတာပြီးဆုံးသွားဟုတ်ပါနော်အဲ့ဒီအချိန်မှာကျွန်တော်တို့ကဒီ iPhone မှာတွင်းထားတဲ့ကြိုးကိုဖြုတ်လိုက်လို့ရတယ်နော်ဖြုတ်ပြီးတော့ကျွန်တော်တို့ဒီ iPhone ထဲမှာပေါ်လားမပေါ်လားသွားကြည့်မယ်ပေါ့နော်အရင်ဆုံးတစ်ချင်းကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာ music ကိုတစ်ချက်နှိပ်တယ် music ကိုနှိပ်ပြီးတော့ဒီဘက်က library ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ဒါဆိုလို့ရှိရင်အပေါ်မှာကျွန်တော်တို့ဒီတွင်းထားတဲ့သချင်းတွေတွေ့ရပါလိမ့်မယ်နော်အဲ့တော့နှိပ်ပြီးတော့ဖွင့်ကြည့်ပါနော်ဒါဆိုရင်ကျွန်တော်တို့တချင်းကတော့တွင်းလို့ရပါမယ်နော်ဒီမှာကျွန်တော်တို့တွင်းထားတဲ့ဒီ library ထဲမှာကြိုထည့်ထားတဲ့အတိုင်းပဲပေါ်လာလိမ့်မယ်နော်ဒီမှာအတိုင်းပဲပေါ့နော်အသေးကွဲဧည့်သည်ဆိုရင်အသေးကွဲဧည့်သည်ဆိုပြီးတော့ဒီမှာပါလိုက်နော်တချင်း9ပုတ်ပေါ့နော်1 2 3 4ပုတ်ရှိမယ်ဒီအောက်မှာ3ပုတ်ရှိမယ်9ပုတ်ပေါ့အလုံးပါနော်နောက်တစ်ခုကရုပ်ရှင်လည်းအဲ့ဒီတိုင်းပဲရုပ်ရှင်ကကျွန်တော်တို့ဒီ TV မှာသွားကြည့်ရမှာနော် TV ကိုတစ်ချက်နှိပ်ပြီးTV တွေက library ဆိုတဲ့ဟာလေးတစ်ချက်နှိပ်မယ်ရုပ်ရှင်ကတော့ဒီမှာ library ဆိုတဲ့ဟာကိုတစ်ချက်နှိပ်လိုက်ရင်ဒီမှာကျွန်တော်တို့ဒီအမွေစိန်လေးထည့်ထားတယ်နော်အမွေစိန်၄ခုထည့်ထားတယ်အဲ့ဒီ၄ခုကိုကျွန်တော်တို့ကဒီမှာနှိပ်ပြီးတော့ကြည့်လို့ရတယ်နော်ပလေးပေါ့နော်ရမယ်နော်သုံးတဲ့အတိုင်းပဲကျွန်တော်တို့ဒီ iQ မှာတွင်းထားတဲ့အတိုင်းပဲနော် movie တွင်းထားတဲ့အတိုင်းပဲဒီမှာတွင်းထားတဲ့အတိုင်းပဲကျွန်တော်တို့ဒီဖုန်းထဲကိုဝင်သွားဘယ်နှ file ရှိနေဆိုအလုံးပေါင်း1 2 3 4 file ရှိမှာဟုတ်ပါနော် file 4 file တွေ့ရပါတယ်နော်ဒီနည်းနဲ့ကျွန်တော်တို့ဒီ iPhone နဲ့ကိုတချင်းတွေရုပ်ရှင်တွေတွင်းလို့ရပါလိမ့်မယ်နော်အဲ့တော့ကျွန်တော်ခုနက iPhone မှာတချင်းတွေရုပ်ရှင်တွေတွင်းနေပါတော့အကယ်လို့များကျွန်တော်တို့ကဒီကောင်လေးတွေကိုကျွန်တော်တို့က6ချင်တယ်ဆိုလို့ရှိရင်ဖြတ်ချင်တယ်ဆိုလည်းဖြတ်လို့ရတယ်ပေါ့နော်ဒီလိုလေးကျွန်တော်တို့က select ပေးပြီးတော့ keyboard ကနေ delete နှိပ်ပြီးတော့ဖြတ်လိုက်လို့ရပါတယ်နော်ဒါလေးကြံခဲ့လို့နော်ဒီကောင်လေးကျွန်တော်တို့ကနှိပ်ပြီးတော့ခုဖြတ်ချင်တဲ့ဟာကိုတစ်ခုချင်းဒီရေးဖြတ်လို့ရတယ်ရမယ်နော် delete နှိပ်ပြီးတော့ဖြတ်ချလိုက်လို့ရတယ်နော်music မှာလည်းအဲ့တိုင်းပဲ music ကိုနှိပ်တယ် music မှာကျွန်တော်တို့ဒီကောင်လေးပေါ့နော်တချင်းနေရှိရဆိုလို့ရှိရင် click နှိပ်မယ် click တစ်ချက်နှိပ်မယ် control A နဲ့ select ပေးမယ်နော် control A select ပေးပြီးတော့ကျွန်တော်တို့မလုပ်မလဲဆိုတော့ delete နှိပ်ချပေးမယ်နော်ဖြတ်မှလားဆိုရင် delete စောင်းဆိုပြီးနှိပ်ချတယ်ဒါဆိုရင်ကျွန်တော်တို့တချင်းတွေကိုထပ်ပြီးတော့အသစ်ထပ်ပြီးတော့ထည့်ပြီးတော့တွင်းလို့ရပါရမယ်နော်